ဘကူတိုင်းအစိုးရအဖွဲ့အစည်းကိုလုပ်ငန်းတွေနဲ့တင်ဆက်ခံလျားမြေကိစ္စအတွက်တင်ပြတောင်းခံထားပေမဲ့နှောင့်နှေးကြံကြာမှုတွေရှိနေပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင် NLD အစိုးရတက်တဲ့နှစ်နှစ်ကြာကာလအတွင်းမှာဘကူတိုင်းတွင်းမှာလဲယာတင်းစီခံထားရမှုထက်မှန်မပြပွားခဲ့ပေမဲ့တင်းစီထားတဲ့မြေတွေပြန်လည်ရရှိဖို့တင်ပြတောင်းဆိုထားတာတွေအများစုကတော့အခုချိန်ထိဆောင်ရွက်ပေးမှုမရှိသေးဘူးလို့တချို့လှူရှာသူတွေကဝေဖန်ပါတယ်။မကွေးတိုင်းနဲ့ဆက်ဆက်နေတဲ့မြေသိမ်းခံရမှုတွေမှာတော့မကွေးတိုင်းတွေကပါတဲ့တင်းစီခံရမှုကပြန်လည်ရရှိခဲ့ပြီးဘကိုးတိုင်းကတော့အခုထိပြန်မရရှိသေးဘူးလို့လည်းဆိုပါတယ်။စစ်တပ်ကတင်းတဲ့မြေနဲ့ပတ်သက်ပြီးရောဇလုံးမှာနေတဲ့တင်းစီခံတောင်းသူတွေကမကွေးတိုင်းအစိုးရဘက်မှာတင်းစီခံမြေတွေပါတယ်ဇလုံးတောင်းသူတွေပိုင်းဘကိုးတိုင်းအစိုးရတက်မှာတင်းစီခံမြေတွေပါတယ်တော့တိုင်တာပြီးခဲ့တဲ့နှစ်လောက်တိုင်တာနှစ်လတိုင်ကမှမကွေးတိုင်းအစိုးရလေယာဉ်မြေနဲ့အချမ်းမြေတင်းစီခံရမှုပြန်စစ်ဆေးကော်မတီကနေပြီးတော့ပွင့်စင်းစစ်ဆေးပြီးတော့အစီအစဉ်တင်ပေးလိုက်တယ်။ဘကိုးတန်းအစိုးရနဲ့အဲဒီနေ့အချိန်ကြီးဘာတမ်းမှမကြောက်ဘူး။ဘာမှအကောင့်နဲ့ပေါ်ချင်းရဆက်မှုစုံတွေနဲ့ပတ်သက်ပြီးအခြေခံစောက်အုံတွေကျူးကျော်ကိစ္စတွေတင်ပြထားတာကလည်းတနစ်ကျော်တဲ့တိုင်အောင်ဘာမှဆောင်ရွက်မပေးသေးဘူးလို့တာဝန်ရှိသူတွေကဆိုပါတယ်။ဆက်မှုစုံပိုင်းဒီ transformer ဒီဟောပေါ့လောင်သွားတဲ့ကိစ္စပေါ့အဲ့ဒါပြုပြင်ဖို့ကိစ္စကိုကျွန်တော်တို့ဆက်မှုစုံပိုင်းရန်မုံငွေကနေပဲကျွန်တော်တို့ကဒါပြုပြင်နိုင်ဖို့အတွက်ကိုတင်ပြတာတောင်မှဒါအခုတော့ကျွန်တော်တို့ပြီးသွားပြီပေါ့9လလောက်ကြာတယ်နောက်တစ်ချက်ကကျွန်တော်တို့ကျွန်တော်ရဲ့ဒီလုပ်ငန်းရှင်ဒီ14ဦးပါဆိုလို့ရှိရင်လက်ရှိခရံနေကင်ထားပြီးတော့ဒီမြေယာဒီတရားမဝင်ကျူးကျော်ဝင်ရောက်မှုတွေကြောင့်ဒီနေ့ထိကျွန်တော်တို့လုပ်ငန်းအကောင့်ထဲမဖော်နိုင်တဲ့ကိစ္စကိုကျွန်တော်တို့တင်ပြတာဆိုရင်ကျွန်တော်နှစ်နဲ့ချီပါပြီဘကိုးတိုင်းဆိုရဖွဲ့ရဲ့စီမံခန့်ခွဲမှုတွေကြန့်ကြာလာကြောင့်စီးပွားရေးဖွံ့ဖြိုးမှုလျော့နေလာတာနဲ့ပတ်သက်ပြီးတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တယောက်ကပြီးခဲ့တဲ့ဒုတိယအကြိမ်ဘကိုးတိုင်းလွှတ်တော်နဝမပုံမှန်အစည်းအဝေးမှာမေးခွန်းမေးထားခဲ့ပါတယ်အဲ့ဒီမှာပြန်လဲဖြေကြားပေးတဲ့ဆိုရဖွဲ့ရဲ့အဖြေတွေကလည်းပြည့်စုံမှုမရှိလို့ဆက်ဆက်မိကုန်တွေထပ်မိခဲ့ရတယ်လို့ပြောပါတယ်ပြည်သူရဲ့တိုင်ကြားလာတွေတင်ပြစာတွေဆိုရင်ကျွန်တော်တို့ကဒါအရေးယူဆောင်ရွက်မှုနှောင့်နှေးတယ်အဲ့တော့ကျွန်တော်တို့ကပြည်သူတို့ကကျွန်တော်တို့ဒီတင်ပြတဲ့အခါမှာတိုင်ကြားတဲ့အခါမှာအစိုးရအဖွဲ့ကိုမပို့တော့ဘဲလေကျွန်တော်တို့ဂျန်နဲ့လွတ်တော်ပဲဆိုင်ရနောက်ပြည်ထောင်စုအစိုးရစီကိုဟိုတိုက်ရိုက်လေးမှုပို့ရတာမျိုးတွေဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ရင်လိုက်တစ်လိုက်ဆိုရင်ကျွန်တော်တို့ကဟိုမကွေးနဲ့မကွေးတိုင်းနဲ့ဘကိုးတိုင်းနဲ့ဆွဲတယ်ဆွဲတဲ့အခါမှာမကွေးတိုင်းမှာအဲ့ဒီဝင်ကြီးရဲ့ခွင့်ပြုမင်းရောက်တော့အရင်လိုက်တော့ထောက်ခံချက်ရောက်တော့တစ်ဖက်ပဲအချိန်တစ်ဖက်ပဲကြာတယ်အဲကျွန်တော်တို့ဘကိုးတိုင်းအတွက်အဲ့ဒီရင်လိုက်ခွင့်ပြုမင်းကအချိန်တစ်နှစ်ထိကျွန်တော်တို့ကကြာပြီးတော့ဆောင်ရတာမျိုးတွေဖြစ်တယ်တိုင်းသားတွေအနေနဲ့ပြေခရိုင်မှာပြီးခဲ့တဲ့နှစ်အတွင်းမြေယာပြဿနာတိုင်ကြားစာပေါင်း128ဆောင်ရှိပြီး88ဆောင်စီစစ်ဆောင်ရွက်ကတိုင်းအဆင့်ကိုတင်ထားပြီးတိုင်းစာ90ကတော့စီစစ်ဖို့ကြံနေပါသေးတယ်မြေက1680ကျော်ကတော့ပြန်လဲပေးအပ်ပြီးသွားပြီလို့ပြေခရိုင်ထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနရုံးကတာဝန်ရှိသူတွေထံကသိရပါဗျာကျွန်တော်မင်းညိုပါခင်ဗျာ